မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဩဂတ်စ်လ25ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်တိုင်းမော်ဘီမြို့နယ်ပြည်လန်းပေါ်မှာရှိတဲ့စစ်တပ်အုပ်ချုပ်မှုတင်နန်းကျောင်းကိုရန်ကုန်အာမီ 1A ကလက်ပစ်ဘုံနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ24ရက်နေ့ည9:35မိနစ်အချိန်မှာရန်ကုန်တိုင်းမော်ဘီမြို့နယ်ပြည်လန်းမပေါ်မှာရှိတဲ့အကြက်ဖက်မင်းအောင်လှိုင်ရဲ့လက်အောက်ခံတပ်မတော်အုပ်ချုပ်မှုတင်နန်းကျောင်းမှာရှိတဲ့လုံခြုံရေးဂိတ်ကင်းကိုရန်ကုန်အာမီ 1A နောက်ပိုင်းခရိုင်ပကဖအဖွဲ့တို့ကပူးပေါင်းပြီးတော့ပြင်းအားမြင့်လက်ပစ်ဘုံများနဲ့ထိထိရောက်တိုက်ခိုက်နိုင်ခဲ့တယ်လို့သိရပါတယ်။လုံခြုံရေးစစ်ခွေးတွေပြင်းပြင်းထန်ထန်ထိခိုက်သွားပါတယ်လို့ရန်ကုန်အာမီ 1A ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ပဲခူးတိုင်းလက်ပံမြို့နယ်ရေငန်ရွာအနီးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာတေဆုံးခဲ့တဲ့စစ်သားအလောင်း20ကျော်ဟာကောက်ယူမဲ့သူမရှိဘဲဖြစ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ24ရက်နေ့လက်ပံမြို့နယ်ရေငန်ကျေးရွာအနီးမှာအင်အား100ကျော်ပါဝင်တဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုတော်လိုင်းပူပေါင်းတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား20ကျော်တေဆုံးပြီးစစ်သားအလောင်းများကိုပါ PDF တပ်ဖွဲ့များကတင်စီရရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာတေဆုံးသွားခဲ့တဲ့စစ်သားအလောင်းများကိုလက်ရှိအချိန်ထိကိုကောက်ယူမဲ့သူမရှိသေးဘဲပုတ်စော်နှံ့များထွက်နေတယ်လို့သိရပါတယ်အကြမ်းဖက်စစ်တပ်ကလည်းလာရောက်ကောက်ယူတကြိုပေးခြင်းမရှိဘူးလို့သိရပါတယ်ကျွန်တော်တို့အားလုံးစစ်ခွေးအလောင်း20ကျော်ကိုတွေ့ခဲ့တယ်တချို့စစ်ခွေးအလောင်းတွေဆိုလဲထဲမှာပုတ်စော်နှံ့နေပြီးအလောင်းလာကောက်မဲ့သူလည်းမရှိဘူးလို့တာရီခရိုင်တရဲ383ညနဲ့တရင်နဲ့ပြန်ကြားရေးတာဝန်ခံရဲဘော်ဒူးရကပြောဆိုထားပါတယ်၎င်းတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတပ်သား10ဦးကိုလည်းအရှင်ဖမ်းဆီးရမိခဲ့ပြီးတော့ G3 19လက် G4 တက်လက်40မမ2လက် MA1 3လက် MA3 2လက် MA12 တက်လက် MA2 Mark 2တက်လက် Pistol MA5 တက်လက် G3G 1963တောက် MAG 188တောက်9mm ကြီး200တောက်ကြီးပေါက်မျိုးစုံ65ခုငွေသား25သိန်းကျော်နဲ့ဖုန်း8လုံးတို့ကိုတင်စီရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခက်ခဲတွေကြားတဲ့ကနေပြီးတော့နေ့စဉ်တင်ဆက်ပေးနေတဲ့ Revolut Burma News Channel ကို like နဲ့ subscribe လုပ်ပေးခြင်းအပြင်တော်လိုင်းရဲကိုကူညီပေးကြဖို့ကိုမေတ္တာရက်ခံတောင်းဆိုလိုက်ပါရစေခင်ဗျာအခုလိုမျိုး like and subscribe လုပ်ပေးခြင်းဟာမြေပြင်ကရဲဘော်များနဲ့စစ်ပေးရှောင်ပြည်သူများကိုတစ်ဖက်တစ်လမ်းကနေပြီးတော့လှူဒန်းပေးနေခြင်းဖြစ်တဲ့အတွက် like and subscribe လုပ်ပေးကြသူတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့မန္တလေးတိုင်းကြောက်ပတောင်းမြို့နယ်မှာပြည်သူများကိုနှီးမျိုးစုံနဲ့နှိပ်စက်နေတဲ့ကြောက်တကားရွာအုပ်ချုပ်ရေးမှူးဝင်းအောင်ကိုပြစ်ခတ်တိုက်ခိုက်ရာတေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ23ရက်နေ့ညနေ3နာရီခန့်မှာကြောက်ပတောင်းမြို့နယ်ကြောက်တကားမြောက်ကျေးရွာအုပ်ချုပ်ရေးမှူးဝင်းအောင်ကိုအညာမြေ People Defense Force ကြောက်ပတောင်းအဖွဲ့ကပြစ်ခတ်တိုက်ခိုက်ရာပွဲချင်းပြီးတေဆုံးသွားခဲ့တယ်လို့သိရပါတယ်။တေဆုံးသွားတဲ့အုပ်ချုပ်ရေးမှူးဝင်းအောင်ဟာကြောက်တကားမြောက်ကျေးရွာကပြည်သူများကိုအနိုင်ကျင့်ချင်းချောက်ခြင်းနဲ့ဒုက္ခပေးခြင်းများကိုနှီးမျိုးစုံနဲ့ပြုလုပ်နေသူဖြစ်ပြီးတော့ဝင်းအောင်ထံကနေပြီးတော့ကြီးကအင်ကြီးတစ်ထဲစစ်သုံးရေဘူးတဘူးနဲ့ဓာတ်တစ်ချောင်းတို့ကိုတင်စီရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့လာရှိုးမြို့သိမ်းတိုက်ပွဲကာလအတွင်းမှာခိုးယူခံခဲ့ရတဲ့လာရှိုးဒေသခံများရဲ့ကားအစီး100နီးပါးကိုပြန်လည်သိမ်းဆည်းနိုင်ခဲ့ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်လာရှိုးမြို့ကို MNDAA ကသိမ်းပိုက်ပြီးတဲ့နောက်မှာအထူးဒေသ1ရဲတပ်ဖွဲ့ကအမှုပေါင်းရာနဲ့ချီလက်ခံရရှိခဲ့ပြီးတော့ဒေသခံများထံကနေပြီးတော့ခိုးယူခံရတဲ့ကားအစီး100နီးပါးကိုပြန်လည်သိမ်းဆည်းခဲ့ပြီးတော့လက်ရှိမှာပိုင်ရှင်များလာရောက်ထုတ်ယူရန်စောင့်ဆိုင်နေကြောင်းထုတ်ပြန်ထားပါတယ်တစ်ချိန်တည်းမှာပဲရဲတပ်ဖွဲ့ကလည်းဒေသခံများအားလက်နက်ခဲယမ်းများကိုပြန်လည်ပေးအပ်ကြရန်အတွက်စုငွေပေးတဲ့စနစ်နဲ့ဆောင်ရွက်နေပြီးတော့မှောင်ခိုပစ္စည်းမျိုးစုံကိုတက်ကြွစွာပေးအပ်ရန်တိုက်တွန်းထားတယ်လို့ပြောဆိုထားပါတယ်။ဒါအပြင်ရာဇဝတ်မှုမျိုးစုံကိုတက်ကြွစွာသတင်းပေးဖို့တိုင်ကြားရန်နဲ့လာရှိုးမြို့လူထုလုံခြုံရေးပတ်ဝန်းကျင်ကိုပူးပေါင်းထိန်းသိမ်းရန်ဒေသခံများကိုလည်းတိုက်တွန်းနှိုးဆော်ထားတယ်လို့သိရပါတယ်။စစ်ပွဲအပြီးမှာပြည်သူများရဲ့စာဝတ်နေရေးပြန်လည်ကောင်းမွန်လာစေရန်ကင်းလှည့်ခြင်းနဲ့တရားဥပဒေစိုးမိုးရေးကြိုးပမ်းအားထုတ်မှုများအားကောင်းလာတဲ့အတွက်လာရှိုးမြို့ပြည်သူလုံခြုံရေးကိုပြန်လည်ထိန်းသိမ်းရန်မှာထူးထူးခြားခြားရလဒ်များရရှိခဲ့ကြောင်း MNDAA ကထုတ်ပြန်ခဲ့ပါတယ်။ဒေသန္တရတရားဥပဒေစိုးမိုးရေးကိုပြန်လည်အားကောင်းလာတာနဲ့အမျှစစ်ပီးခေတ်လာရှိုးမြို့မှာပြည်သူများရဲ့စာဝတ်နေရေးပြန်လည်တိဆောက်ရေးကိုလည်းလှုံ့ဆော်နေကြောင်းသိရှိရပါတယ်။လာရှိုးမြို့ကအများပြားဟာလည်း၎င်းတို့ရဲ့ဇာတိမြို့ကိုပြန်လည်ရောက်ရှိခဲ့ကြောင်းဖော်ပြထားပါတယ်။ဒေသခံပြည်သူများရဲ့လုံခြုံရေးကိုပုံမကောင်းမွန်စွာထိန်းသိမ်းနိုင်စေရန်နဲ့ပြန်လည်ရောက်ရှိလာတဲ့ပြည်သူများအားထုတ်လုပ်မှုနဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းများကိုအမြန်ဆုံးပြန်လည်စတင်နိုင်စေရန်အတွက်အထူးဒေသ1ရဲတပ်ဖွဲ့ဟာလာရှိုးမြို့မှာမှုကင်းနှိမ်နှင်းရေးအားထုတ်မှုများကိုလည်းတိုးမြင့်ဆောင်ရွက်လျက်ရှိပြီးတော့ရပ်ရွာအသီးသီးမှာကင်းလှည့်မှုများကိုလည်းအားကောင်းလာခဲ့တယ်လို့ထုတ်ပြန်ထားပါတယ်။လက်ရှိမှာအထူးဒေသ1ရဲတပ်ဖွဲ့ရဲ့လုံခြုံရေးအဖွဲ့မှာလာရှိုးမြို့ရက်ကွက်တစ်ခုမှာရဲတပ်ခွဲတစ်ခုစီထားရှိတယ်လို့သိရပါတယ်။ဒါအပြင်လူနေထူထပ်ပြီးတော့တီးခြားလမ်းစုံများမှာလည်းတာဝန်ကျတဲ့နေရာနဲ့ဝန်ဆောင်မှုပေးတဲ့နေရာများကိုလည်းဖော်ဆောင်ထားပြီးတော့ရဲတပ်ဖွဲ့ဝင်များရဲ့ကုညီဆောင်ရွက်မှုကိုအမြန်ဆုံးရရှိရန်နဲ့ပြည်သူများလွယ်ကူချောမွေ့စေရေးအတွက်ဖြစ်တယ်လို့သိရပါတယ်။ဒါအပြင်ရဲဌာနကလည်းရပ်ရွာအသီးသီးကလူထုများကိုရပ်ရွာကာကွယ်ရေးအဖွဲ့များကိုဖွဲ့စည်းရန်စီးရုံးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။
ဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့မကွေးတိုင်းရေနံချောင်းမြို့နယ်မှာစစ်တပ်ကတပ်သားတဲ့စုဆောင်းရန်ပေါ်တာဆွဲဖမ်းဆီးမှုများနဲ့အတင်းအဓမ္မစစ်မှုထမ်းရန်ဆင့်ခေါ်မှုများကြောင့်လူငယ်များဟာလုပ်ငန်းခွင်မှာအလုံးမဆင်းရဲတော့ခြင်းနဲ့နေအိမ်များမှာမနေရဲဘဲနဲ့ထွက်ပြေးတိမ်းရှောင်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လကစတင်ပြီးတော့ရေနံချောင်းမြို့နယ်တဝမ်းလုံးမှာစစ်ကောင်စီတပ်များကလမ်းစုံလမ်းကွာများမှာလူငယ်များကိုဖမ်းဆီးခြင်းရက်ကွက်နဲ့ကြေးရွာများမှာညအချိန်အဲစင်းဝင်ဆက်ပြီးတော့လူငယ်များကိုပေါ်တာဆွဲဖမ်းဆီးခြင်းစစ်မှုထမ်းရန်အတွက်စင့်ခေါ်စာများနဲ့အတင်းအဓမ္မလာရောက်စင့်ခေါ်နေခြင်းများကြောင့်ရေနံချောင်းမြို့ပေါ်နဲ့ကြေးရွာများကလူငယ်များဟာအလုံးမလုံးရဲကြတော့ဘဲနဲ့နေအိမ်များမှာလည်းမနေရဲတော့ဘဲထွက်ပြေးတိမ်းရှောင်နေရကြောင်းဒေသခံများကပြောဆိုထားပါတယ်အခုကတော့အရွယ်ကောင်းလူငယ်လေးတွေလမ်းကိုမထွက်ရဲကြတော့ဘူးမြို့ပေါ်ရောရွာဘက်တွေမှာပါလူငယ်လူရွယ်အားလုံးနီးပါးဟာရက်ရွာကိုစွန့်ခွာကုန်ကြတယ်အရင်တော့ကလက်ဖေးဆိုင်ဆိုတာလူငယ်တွေနဲ့စီကားနေတာအခုကလက်ဖေးဆိုင်မှာလည်းလူမရှိဈေးတွေမှာလည်းလူမရှိတော့ဘူးအမျိုးသားလူငယ်ယောက်ျားလေးတွေမရှိကြတော့တာအဲ့ဒီလိုလူငယ်တွေမရှိလို့တက်ရဲနဲ့ပြူစောထီးတွေကနေ့လည်နေကင်းဘက်တွေတောင်မှလိုက်ဖမ်းနေတာပန်းဆိုင်နှမ်းဆိုင်ရာလုပ်ငန်းခွင်တွေမှာလည်းလူငယ်တွေမရှိကြတော့ဘူးမိန်းကလေးတွေအဖိုးကြီးတွေကလေးလေးတွေနဲ့အမျိုးသမီးကြီးတွေပဲကြံတော့တာလို့ရေနံချောင်းမြို့ပေါ်ကပွဲရုံပိုင်ရှင်တအုပ်ကရှင်းပြထားပါတယ်လက်ရှိမှာလေယာလုပ်ငန်းခွင်ရေနံချောင်းမြို့ပေါ်မှာရှိတဲ့ဆိုင်ကယ်ကယ်ရီဂိတ်စောက်လို့ရေးလုပ်ငန်းခွင်များမှာလူငယ်အလုပ်သမားများရှားပါမှုပြဿနာကိုပါအကြီးအကျယ်ကြုံလာရကြောင်းရေနံချောင်းမြို့ကစီးပွားရေးလုပ်ငန်းရှင်တချို့ကပြောဆိုထားပါတယ်ရာလုပ်ငန်းခွင်တွေမှာဆိုအလုပ်သမားတွေရှားလာတယ်မြို့ပေါ်မှာလည်းကယ်ရီဆွဲမဲ့လူတောင်တိတ်မရှိဘူးရေတန်းပို့မဲ့လူတောင်ရှာမရတော့ဘူးပယံသမားလည်းနေလာတယ်နေရာတိုင်းအလုပ်သမားတွေရှားလာတာအောက်ခြေအလုပ်ကစပြီးတော့ရုံးပိုင်းဆိုင်ရာအလုပ်တီကိုလူငယ်အလုပ်သမားရှာလို့မရတော့ဘူးရက်ကွက်မြို့ပေါ်နဲ့ကြေးရွာတွေမှာလည်းလူငယ်တွေပျောက်ကုန်တာလို့ရေနံချောင်းမြို့ကပွဲရုံပိုင်ရှင်ကရှင်းပြထားပါတယ်စစ်တပ်ရဲနဲ့ပြူစောတိများကတပ်သားတဲ့စုဆောင်းရေးပေါ်တာဆွဲဖမ်းဆီးမှုများကိုလှုပ်ဆောင်ခဲ့တဲ့အပြင်တက်ကြီးပိုင်းအမျိုးသားများကိုလည်းဖမ်းဆီးပြီးတော့ငွေညစ်ချင်းချောက်တောင်းခံမှုများကိုလှုပ်ဆောင်လာတဲ့အတွက်ပြည်သူများဟာဒုက္ခအမျိုးမျိုးနဲ့ကြုံတွေ့နေရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ပဲခူးတိုင်းပေါင်းတယ်မြို့နယ်ပြန်ချီတက်ရွာမှာရှိတဲ့နေအိမ်21လုံးကားနဲ့အိမ်မွေးတရိတ်ဆန်များကိုမီးရှို့ဖျက်ဆီးတပ်ဖြတ်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ရာစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ20ရက်နေ့မှာအကြမ်းဖက်စစ်ကောင်စီတပ်သားအင်အား80ဦးပါဝင်တဲ့စစ်ကြောင်းဟာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့ပြန်ချီတက်ရွာကိုဝင်ရောက်စီးနင်းပြီးတော့ပြည်သူ့အိမ်နေအိမ်21လုံးကုန်တင်ကားတစ်စီးနွားလေးကောင်နဲ့ဝက်ကိုးကောင်ကိုမီးရှို့ဖျက်ဆီးတပ်ဖြတ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာဩဂတ်လ23ရက်နေ့မနက်9:20မိနစ်ခန့်မှာပြန်ချီတက်ရွာနဲ့တစ်ပုတ်ရွာကြားရောက်ရှိလာတဲ့အချိန်တော်လိုင်းတပ်ဖွဲ့များကပြည်သူ့ကာကွယ်တပ်မတော်ပြည်ခရိုင်3631 PPDF တပ်ရင်းတပ်ခွဲ1ကမိုင်းဆွဲတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်မှုရှိပြီးတော့အရေးအတွက်ကိုတော့အတိမပြုတ်နိုင်သေးဘူးလို့သိရပါတယ်ကျွန်တော်တို့တပ်ရင်းတပ်ဖွဲ့အနေနဲ့ကတော့စီရေးပြစ်မှတ်တွေကိုအဓိကထားပြီးတော့တိုက်ခိုက်နေတဲ့အတွက်ကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်စစ်သားနဲ့ရဲများအမြန်ဆုံးပြည်သူနဲ့အတူပူးပေါင်းပြီးတော့အလင်းဝင်ကြဖို့ပြောချင်ပါတယ်လို့3631 PPDF တပ်ရင်းကသတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ချင်းပြည်နယ်ဟာခါမြို့ပေါ်မှာတာဝန်ထမ်းဆောင်နေတဲ့စစ်ကောင်စီတပ်သားတအုပ်ဟာလက်နက်ခဲယမ်းများကိုယူဆောင်လာပြီးတော့အလင်းဝင်လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ24ရက်နေ့မှာဟာခါမြို့ပေါ်မှာတာဝန်ထမ်းဆောင်နေတဲ့စစ်ကောင်စီတပ်သားတအုပ်ဟာလက်နက်ခဲယမ်းများကိုယူဆောင်လာပြီးတော့ CDF ဟာခါထံမှာအလင်းဝင်လာတဲ့အတွက်ကြောင့်စွန့်ငွေချီးမြှင့်ကလုံခြုံတဲ့နေရာကိုပို့ဆောင်ထားတယ်လို့သိရပါတယ်။အလားတူပဲသခိုင်းတိုင်းတန့်စင်မြို့မှာရဲစခန်းကရဲဒုတက်ချက်တအုပ်လက်နက်ခဲယမ်းများကိုယူဆောင်လာပြီးတော့ကလေးခရိုင်အမှတ်7တရင်းထံကိုအလင်းဝင်လာကြောင်းဒီကနေ့ဩဂတ်လ25ရက်နေ့မှာ Mingin People Defense Force MKPDF 2တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။အဲ့ဒီအလင်းဝင်လာတဲ့ရဲဒုတက်ချက်တအုပ်ဟာ G3 တနက်တလက်ကြီးပေါင်း2ခုလက်ထိပ်တစ်ခုလက်ပစ်ပုံတစ်လုံး 5.56G တတောင် 4.8G တတောင်9mm ကြီး9000နဲ့ 7.62G 183,000တို့ကိုယူဆောင်လာတယ်လို့သိရပါတယ်။အလင်းဝင်လာတဲ့ရဲဒုတက်ချက်ကိုလုံခြုံတဲ့တနေရာကိုပို့ဆောင်ပေးထားပြီးတော့အခက်အခဲများကြားကနေပြီးတော့ကုညီခေါ်ထုတ်ပေးလာခဲ့တဲ့ Freedom Revolution Force FRF SAF နဲ့နယ်မြေကပကဖများအားအထူးကျေးဇူးတင်ရှိပါကြောင်းနဲ့စစ်ကောင်စီတပ်သားများအနေနဲ့ပြည်သူနဲ့အမြန်ဆုံးပူးပေါင်းကြရန် Mingin People Defense Force MKPDF 2တပ်ဖွဲ့ကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ